Hello, မင်္ဂလာပါ Coding with Storm Channel မှာကြိုဆိုပါရစေ။အခုဒီဗီဒီယိုထဲမှာဆိုလို့ရှိရင် Gate ရဲ့ကျွန်တော် branch တွေအကြောင်းကိုပြောပြသွားပါမယ်။ Gate ရဲ့ branch တွေအကြောင်းပြောတဲ့အချိန်မှာကျွန်တော်မလုပ်ချင်လဲဆိုတော့ command line နဲ့အရင်မပြောသေးဘူး။ဘာလဲဆိုတော့ဒီ Visual Studio VS Code ကနေပြီးတော့မှဒီ branch တွေကိုဘယ်လိုသုံးရမလဲ branch တွေကိုဘယ်လို push ရမလဲအဲ့ဒါတွေကိုအရင်ပြောပြလိုက်မယ်။ဘာလို့လဲဆိုတော့ command line နဲ့ကကျွန်တော် YouTube မှာအများကြီးဗီဒီယိုတွေရှိပါတယ်။အဲ့ဒါလည်းကြည့်လို့ရတယ်။ကျွန်တော်ဒီ series ထဲမှာလည်း command line နဲ့ပြန်ထည့်ပေးပါမယ်။ဒါပေမဲ့အခုဒီ VS Code နဲ့ပတ်သက်တဲ့ဟာလေးကမြန်မာလိုပြောထားတာလေးကကျွန်တော်သိလည်းမတွေ့ရသေးဘူး။အဲဒါကြောင့်မလို့ဒီရင်ဒီ VS Code နဲ့ပတ်သက်ပြီးတော့မှ Gate ရဲ့ branch တွေအကြောင်းကိုထပ်ပြောလိုက်မယ်။အရှိဗီဒီယိုထဲမှာလည်း Gate နဲ့ပတ်သက်ပြီးတော့မှဒီ VS Code ကို Gate မှာဘယ်လို init လုပ်မလဲဆိုတဲ့ဟာကိုပြောထားတယ်။နော်အဲ့ဒါဆိုရင်အခုဒီဟာကို branch ကိုဘယ်လိုလုပ်မလဲကြည့်ရအောင်။ကဲအဲ့ဒါဆိုရင် branch ကဘာလဲ branch ကိုဘာဖြစ်လို့လုပ်ကြရလဲ။နော် branch ကဘာလို့ဆိုတော့အခုဒီ code ကိုဆိုပါလို့အခုဒီကောင်ကိုဒါ sorry ကျွန်တော်အခုဒီမှာဒါကျွန်တော်ဒီကောင်ကိုဒါ run ထားတဲ့ဟာ run ထားတဲ့ဟာမှာကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်တငယ်ချင်းတယောက်ကိုကျွန်တော် collaborator တယောက်ထည့်လိုက်မယ်ထည့်ပြီးသွားရင်သူ့ကိုကျွန်တော်ဘာလုပ်ခိုင်းမလဲဆိုတော့ index.html မှာရှိပြီးသားသူ့ကိုကျွန်တော် about.html လုပ်ပေးဆိုပြီးမှပြောလိုက်မယ်နော်အဲ့ဒါဆိုရင်သူကဘာလဲဆိုတော့သူ့အနေနဲ့သူ branch နဲ့သူ့အနေနဲ့သူခွဲပြီးမှလုပ်လိုက်မယ်ဘာဖြစ်လို့ဆိုတော့ကျွန်တော်နဲ့လာပြီးမညှိအောင်နော်အဲ့ဆိုသူ branch နဲ့သူခွဲပြီးလုပ်မယ်ဆိုတော့ branch အသစ်ဘယ်လိုလုပ်မလဲ branch အသစ်ဘယ်လိုလုပ်မလဲဆိုတော့ဒီအောက်ဆုံးမှာမြင်နေရတဲ့ master ဆိုတဲ့ဟာလေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင် sorry ဒီကောင်နဲ့ချုပ်လိုက်တယ်အောက်က master ဆိုတဲ့ဟာလေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒီမှာဘာလဲဆိုတော့ create new branch ဆိုပြီးပါတယ်နော် create new branch ဆိုတော့နှိပ်လိုက်အဲ့မှာ branch name ရေးပါတဲ့ branch name ကိုရေးပါဆိုတော့ကျွန်တော်အခုလောလောဆယ် about လို့ရေးလိုက်မယ်နော် about branch ပေါ့ပြောချင်တာ about page ကိုလုပ်ပေးနေတဲ့ branch ပေါ့နှိပ်လိုက်မယ်ကျွန်တော် enter ခောက်လိုက်မယ်အဲ့ဒါဆိုရင်ဒီနားမှာကြည့်လိုက်ဒီကောင်ဘာဖြစ်သွားဒီနားမှာရှိတဲ့ဟာကပြောင်းသွားပြီ master မဟုတ်တော့เนาะအခုဒါပဲရောက်သွား about ရဲ့ branch တွေကိုရောက်သွားပြီ command line နဲ့ဆိုရင်မလုပ်ရမလဲဆိုတော့ git check out -b ပြီးရင်နောက်ကနေပြီးတော့မှ branch name အဲ့ဒါမှဒီ branch တွေကိုရောက်မယ်ဒီမှာလွယ်လွယ်လေးပဲ click နှိပ်လိုက်တယ်နာမည်ထည့်လိုက်တယ် enter ခောက်လိုက်တယ်အဲ့ branch တွေရောက်သွားပြီเนาะအဲ့ဒါဆိုရင်ကျွန်တော်အခုဒီမှာလာပြီးတော့မှ about.html ဆိုပြီးတော့မှ define ထပ်လုပ်မယ်about as ဆိုပြီးတော့မှပဲပေးလိုက်မယ်အခုဒီမှာဆိုလို့ရှိရင်ဒီဘက်မှာလည်းလာပြီးတော့မှ run ကြည့်လိုက်မယ်เนาะဒီမှာ about as ဆိုပြီးတော့မှ run လုပ်ရတယ်ဟုတ်ပြီဒါဆိုရင်ဒါကျွန်တော်ဒါ branch တွေကိုဘာလုပ်ပြီးသွားရင် branch ထဲမှာဘာစဘာမလုပ်ရသေးဘူးเนาะဒါ branch တစ်ခုကိုယ့်အနေကိုဝင်ထားတာပဲရှိသေးတယ်ဒီအောက်မှာဒီထဲမှာလာပြီး file app ပြီးလားမအပ်ရသေးဘူးဒီထဲမှာလာပြီးတော့မှကျွန်တော်တို့ဘာလုပ် push ပြီးလားမ push ရသေးဘူး comment လုပ်ပြီးလားမလုပ်ရသေးဘူးအဲ့ကိစ္စလေးတွေလုပ်ကြည့်အောင်အခုဒီမှာလာပြီးတော့မှ comment နှိပ်လိုက်တယ်ဆိုလို့ရှိရင်ပထမဗီဒီယိုထဲမှာလည်းပြထားတယ်သူဘာမှ add လုပ်မထားတဲ့အတွက်ဒီမှာလာပြီးတော့မှ yes ပဲပေးလိုက်သူကလည်းသူ automatically add လုပ်သွားလိမ့်မယ် yes လုပ်လိုက်မယ်အဲ့မှာဒီမှာဘာပေးရမလဲ message လာပေးရမယ်เนาะ working on about page ပေါ့ something like that တခုခုဒါ example เนาะဒါဆိုရင်ဒါဘာလုပ်လိုက်လဲ comment လုပ်လို့ပြီးသွားပြီ comment လုပ်လို့ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီ server ပေါ်ကို push ဖို့အတွက်လုပ်ရမယ်เนาะ push ဖို့အတွက်လုပ်ရမယ်ဆိုတော့ဒီ cloud ပေါ်ကိုနှိပ်ရင်လည်းရတယ်မဟုတ်ဘူးဆိုရင်ဒီမှာလာပြီးတော့မှဒီကနေပြီးတော့မှ push ကိုနှိပ်ပေးလိုက်ရင်လည်းရတယ်เนาะ no string branch would you like to okay ဒီမှာလာပြီးတော့မှဒါအဲ့ branch နဲ့ပတ်သက်တဲ့ဟာမရှိသေးဘူးပြောတယ်ဒါပေမဲ့အဲ့ branch ကို publish လုပ်မှာလားဆိုတော့ yes ပြီးလိုက်အဲ့ဆိုရင်ပါလဲဆိုတော့ဒီမှာတွားပြီးတော့မှ server ပေါ်မှာအဲ့ branch တွားနေသူတွားပြီးတော့မှထည့်သွားလိမ့်မယ် awesome အဲ့ဒါဆိုရင်ဒါ branch ရောက်သွားမလားမရောက်သွားလားတစ်ချက်ကြည့်ရအောင် GitHub ကိုပြန်သွားမယ် GitHub ထဲမှာပါလဲဆိုတော့ဒီမှာ gs opd ဆိုပြီးရှိမယ်အဲ့ထဲမှာဒီမှာကြည့်ကြအောင်လောလောဆယ်က2 comment ပဲเนาะ
ဒီမှာနောက်ဆုံးချိန်ကလည်းနောက်ဆုံး comic ကလည်းပါလဲဆိုတော့ KX တော့အပ်ထားတဲ့ဟာဒီထဲမှာလာပြီးကြည့်ကြည့်လိုက်ဒီမှာလာပြီးကြည့်ကြည့်လိုက်ပါရှိလဲဆိုတော့ဒီမှာ about ဆိုပြီး branch တစ်ခုရှိနေတယ်နော်ဒီ about ဆိုပြီး branch တစ်ခုရောက်နေတယ်အဲ့ဒါကဘယ်သူလောက်ထားဒီ about page ကိုကင်နေသူလောက်ထားနော်ဒါကျွန်တော်တို့ ਨੇ မသက်ဆိုင်ဘူးဒါသူ့ကိုအခုလောလောဆယ်သူ့အပိုင်းနဲ့တော့သူခွဲပြီးရေးနေတာသူ့ဘိုင်းနဲ့တော့သူခွဲပြီးရေးနေတာဆိုတော့အခုကျွန်တော်ဒီ file ကနေပြီးတော့မှကျွန်တော် master branch ကိုပြန်သွားကြည့်အောင်အဲ့ဆိုဘာတွေပြောင်းလဲသွားမလဲအခုဒီမှာဘာလုပ်လို့ရလဲဒီမှာကျွန်တော် about ကိုလာပြီးခေါ်လို့ရတယ်ဟုတ်တယ်နော်အဲ့ဆိုရင်ကျွန်တော် master branch ကိုပြန်သွားကြည့်မယ် master branch ကိုဘယ်လိုသွားမလဲဒီမှာလာပြီးသွားလို့ရှိရင်ဒီကောင်အောက်ဆုံးကဟာလေ click နှိပ်လိုက်နှိပ်ပြီးသွားရင်ဘာလဲဒီမှာ master ဆိုတာကိုနှိပ်ပြီးလိုက်အောင်မယ်နှိပ်လိုက်အဲ့ဒါဆို master branch ကိုရောက်သွားပြီmaster branch ကိုရောက်သွားတယ်နော်ချက်ချင်းပါဖြစ်သွားတယ်ဒီမှာ about.html မရှိတော့ဘူးဘာဖြစ်လို့အဲ့ကောင်ကကျွန်တော် master branch ထဲမှာဟုတ်လားမဟုတ်ဘူးเนาะအဲ့ကောင်ကဘယ် branch ထဲမှာ about branch ထဲမှာအခုလုံးလုံးစဲဒီဗီဒီယိုထဲမှာဆိုကျွန်တော် branch တစ်ခုကိုဘယ်လိုခွဲလဲ branch တစ်ခုကိုဘယ်လိုမျိုး push တယ်လဲအဲ့ဒါလေးကိုပဲကျွန်တော်အရင်ဒီမှာအဆုံးသတ်လိုက်မယ်နောက်လာမယ့်ဗီဒီယိုထဲကျရင်ဘာထည့်မလဲခုနကကျွန်တော်လောက်ထားတဲ့ branch နဲ့ကျွန်တော်အခုဒီလက်ရှိရှိနေတဲ့ master branch တွေကိုလာပြီးတော့မှ merge မယ်ဟုတ်ပြီအဲဆိုရင်ကျေးဇူးတင်ပါတယ်အားလုံးကိုကျွန်တော် channel လေးကို like and subscribe လုပ်ဖို့မမေ့ပါနဲ့ဟုတ် subscribe လုပ်ထားတဲ့သူတွေကလည်း bell icon လေးကိုနှိပ်ပေးထားပါအဲ့ဒါမှကျွန်တော်ဒီတင်တဲ့ဗီဒီယိုလေးတွေကို notification ရရှိမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်